ဟယ်လိုအားလုံးပဲမင်္ဂလာပါ Facebook ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဗီဒီယိုမတင်တာ3ရက်လောက်ရှိသွားပြီဒီနေ့မှာတော့ကျွန်တော်ဗီဒီယိုတစ်ပုတ်ပြန်ပြီးတော့စပြီးတင်ပြီးတော့မှဖြစ်ပါတယ်ခင်ဗျာဒီရအားလုံးပဲဒီဒီဇင်ဘာလရဲ့ကောင်းကြီးမင်္ဂလာဖြာဖြာကိုဒီမှာကြည့်ရှုနေတဲ့ပရိသတ်တွေအားလုံးပေါ်မှာတက်ရောက်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာโอเคဒီနေ့မှာ reaction လို့တော့ဗီဒီယိုလေးရတော့နည်းနည်းထူးခြားတယ်ပေါ့เนาะအဲဘာလဲဆိုတော့ကျွန်တော်တို့ music video တစ်ပုတ်ရိုက်တဲ့အခါမှာပေါ့เนาะကျွန်တော်တို့ရဲ့ problem ပံ့ပိုးပြီးတဲ့အရာတွေရှိတယ်ပေါ့เนาะဥပမာကားတို့အိမ်တို့အဲ့လိုမျိုးပေါ့နော်ဆိုင်ကယ်ရောပေါ့နော်အဲ့လိုမျိုးလေးတွေအများကြီးရှိပေါ့နော်ဒါပေမဲ့ဒီ video music video ထဲမှာဆိုရင်တော့ကားတွေကိုအယောက်အများကြီးပေါ့နော်သုံးထားတဲ့ music video လေးဖြစ်ပါတယ်ပေါ့နော်ကားတွေအများကြီးလို့ထင်ရတယ်ပေါ့နော်ရုပ်တရက်ကြည့်လိုက်တယ်ဆိုရင်တော့ကားတွေအများကြီးနဲ့ရိုက်နေရလားလို့ထင်ရတယ်ပေါ့နော်အဲ့ဒီ video လေးပေါ့နော်မကြည့်သေးဘူးဆိုရင်ကျွန်တော်တို့အတူတူသွားကြည့်လိုက်အောင်နော်ဆက်ဆက်ချင်းမှာကလေးကသူကလန်ထွက်နေနော်ဒီစာသားထိုးရတဲ့ဟာလေးတွေတကယ်ပေါ့နော်ဒီမှာကြည့်ဒီမှာအောက်မှာဆိုလဲဒီမှာ turn on link ဆိုတာပေါ့နော်ဒီဒီမှာ tracking နဲ့လောက်ထားတာပေါ့နော်ဒီပုံမှာဆိုလဲဒီမှာ 3D စလုံးနေရေးထားတယ်ဒီကားပေါ်မှာလဲပေါ့နော်ကားသွားနေတဲ့ပုံမှာလဲဒီစာလေးပေါ့နော်စာလေးကို tracking နဲ့ဒူလောက်ထားတွေ့ရတယ်ပေါ့နော်ဒီစာရန်ထိုးပုံထိုးနေအစ်စ်လေးပေါ့နော်ဒါ you see ဆိုရင်တော့မထူးဆန်းဘူးလို့ထင်ရပါမယ်ပေါ့နော်တကယ်လောက်တဲ့အချိန်မှာတော့တော်တော်လက်ဝင်လေးပဲပေါ့နော်အာ you စာရန်ထိုးရတယ်မတူဘဲနဲ့နည်းနည်းတော့လက်ဝင်မယ်ပေါ့နော်แกซาบีก้าเปียนบ่เนาะจีถ่าบ่ปริตินี่โอ้คุณน่ะก้าเปียนอ๋อเนาะอะคูคินแฮงอ๋อเนาะหมัดท่าเนาะ2หยังชี้ตั๋วบีโอ้ได้ลงมาเมย์บ่ล้วนโลเมงากูท้าแกมากูต้วยบุปีงาเซฟเป็นแม่คินแฮงอ๋อแกดีมานอกตะหยังผิดตั๋วบีถ้าจ้ะรอป้านหยังอิ่มบ่เนาะจะต้วยหยังคอมล่ะป้านหยังอิ่มคอมล่ะบ่เนาะเปียงตั๋วบีก้าดิมีมูเปียงเนี่ยโลทินเสียชี้เลยบ่เนาะကနဘတော့မကြည့်နေပါတော့မင်းအောင်မင်းနဲ့ငါနဲ့မင်းကြောင့်ကိုတချင်ဟောဒီမှာအနီအောင်ပြသမယ်အလေးမွေးပြသမယ်မိကာနော်နှောရောင်ပြောင်းနေတာနော်မသိဘူးဆိုရင်ကျွန်တော်တို့ဒီအခုမြန်မာပြည်တော့မရောက်တော့သေးဘူးထင်ပါတယ်နော်ဒီနောက်ဆုံးပုံမော်ရယ်တွေပေါ့နော်ကားအရောင်ပြောင်းလို့ရတဲ့ဒီကားတွေပေါ်နေပြီလို့ကြားတယ်ပေါ့နော်အဲ့ဒီကားတွေများလားထင်စရာရှိတယ်ပေါ့နော်နာတွေထမုတ်တွေပတ်စားမယ်မင်းချိုက်တဲ့အစားဒီမှာဆိုရင်အဝါရောင်နော်အဝါရောင်အိမ်မြန်ချင်းတွေနီးလာဒီမှာကျတော့အစိမ်းဘက်ကိုရောက်သွားပြီနော်အစိမ်းရောက်ပြသွားပြီစူရောငါချစ်ကိုဖတ်ထားမယ်အပြစ်ကိုထမမအောင်လို့ပြွှဲထားပါနေရလက်များနဲ့ငါမဆိုင်အောင်လုံးဝအဆိုင်အောင်ပြသွားပြီနော်အရင်လည်းမရှိပါမင်းနဲ့ပတ်သက်ရှင်အဲ့ရနိုးရမင်းနဲ့ခံစားပြီအသားနည်းနည်းတိုးတယ်နှစ်ချက်လေးနဲ့နားထောင်ကြည့်မယ်နော်ကဲပြန်စမယ်ကဲဒီမှာအပြာမိုးပြာရောင်ပုံစံပေါ့နော်ရောင်ပြောင်းတော့ပြန်ပြီနော်ကြက်လကိုတွဲလို့လက်ထရင်နဲ့ပဲတည်တန်းရအောင်ဒီမြင်းလေးနဲ့ပဲရှိကိုတတ်ဆက်ချင်းကျမရဲ့ကူစိုက်ပြပါရန်ကိုချူချတတ်တဲ့နဲ့မနှဆစားဖို့တော့အရှိမဆားတယ်မချလားအရင်အလှလည်းလူတကာကြီးကဲဒီမှာခဲအောင်ပြန်ပြီးတော့ပြောင်းသွားတယ်နော်ကျွန်တော်ဒီအချိန်ဒီအခုချိန်ဒီပေါ့နော်ဒီကားတွေပဲကြည့်နေတယ်ပေါ့နော်တချင်းကဘယ်လိုလဲမသိသေးပေါ့နော်ကနေကြမှာတချင်းပြန်နှောင်းထအောင်ပဲရနေကိုသူ့ပေါ်ထားတဲ့အချိန်ကဖြူရသူတာတွေ့တတ်ရှင်မင်းငါငါလန်တော့တာမယ်နော်ကားတော့ဇီလာမသိဘူးအရင်ပြောင်းတော့ရပြီဒါလိမ့်ပေါ်ရောလုံးဝနော်လမ်းပေါ်မှာလန်ထွက်နေတာပဲကားတော့ကဲလိမ့်ပေါ်ရောနဲ့တဖြည်းဖြည်းမှာအဝါရောင်ဖြစ်သွားတော့နော်တော်တော်ဈေးထင်ပါရဲ့နော်တော်တော်မိုက်တယ်တော်တော်မိုက်တယ်အစိမ်းအောင်ပြသရမည်ဒီလိုမျိုးမြန်မာတွေရိုက်တဲ့ MTV ဒီဗီဒီယိုထဲမှာပေါ့နော်ကားဒီလို MTV ဒီပုတ်ထဲမှာကားအများကြီးပေါ့နော်အဲ့လိုမျိုးရောက်ချင်းသွားတယ်ကျွန်တော်မမြင်ဘူးပေါ့နော်ဒါပထမအဆုံးပေါ့နော်တော်တော်မိုက်ပါတယ်တကယ်ရှုခင်းရတော့သူဒီလေကွင်းသားမှာပဲเนาะအဲ့တနေရာပဲရိုက်သွားတယ်เนาะအဓိကပြောင်းသွားတာကားအရောင်ပေါ့เนาะဒီအောင်လေးလည်းတော်တော်မိုက်တယ်เนาะသူကားအရောင်ပြောင်းသွားတယ်ဟာလုံးဝမသိတာဘူးเนาะပြီးတော့ပြောင်းလဲတဲ့အရောင်တိုင်းကလည်းရမ်းလာတယ်တကယ်ပြိုင်ကားပုံစံနေပဲပေါ့เนาะအားလုံးကဗီဒီယို editing တော်တော်ကောင်းတယ်လို့ပြောပါမယ်เนาะ idea ကောင်းတယ်ပေါ့เนาะဘာလို့ဆိုတော့ဒီလိုမျိုးလူစိတ်ဝင်စားအောင်ပေါ့เนาะဒီလိုမျိုးအရောင်ပြောင်းသွားတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ဆိုချက်ချင်းသတိထားမိတယ်ဗျာဒီကားအရောင်ပြောင်းသွားတဲ့ဟာပေါ့နော်ဒီတချင်းဝင်တော့မှကျွန်တော်တိတ်ပြီးဂီးမဆိုင်မိဘူးပေါ့နော်တချင်းလည်းကောင်းပါတယ်နော်မင်းမရှိရပါရှာပြလိုက်ပါ
nga do ga chao na jwe lo ya pat ti tiao na ma twa ba ne sait phu de maung na pat ko la chit twe tha ma so lo ba ti ma sa ne pin ne sa ke naw ma awa yang no awa yang phit twa mi di lo myo bla phit ni de chein ma daw tu ka la ko kaung kaung chein tha no ko ka ta sait phu ra tu twa cha sa ကျွန်တော်ကြည့်တာပေါ့နော်ဒီဘလားမဟုတ်ပဲနေပေါ့နော်ထင်းထင်းရိုက်ထားတာမျိုး focus မိမိနဲ့ရိုက်ထားတဲ့ဟာမျိုးဆိုပြောင်းအောင်လွယ်လေးမျိုးပေါ့နော်ဒီလိုမျိုးဘလားဖြစ်နေတဲ့ချိန်မှာဝါယောင်ကဒါက original အယောင်လားတော့မသိဘူးအခင်းနဲ့ဆရာတွေမင်းကြိုက်တဲ့ KSC နဲ့စိန်ခံလိုက်ပေါ့ကွဲချိန်နေအများကြီးတွေးချင်လို့မင်းလေးကိုအိမ်ပြန်လိုက်ကဲတချင်းစာသားလည်းမှတ်ရနော်မင်းကြိုက်တဲ့ KFC နဲ့ဆိုတာ KFC တော်တော်ကြိုက်ရတယ်နဲ့ကောင်းပါလေကဟုတ်မယ်မသိရောက်ပါမှမလုပ်ချင်လို့ရရကိုထိန်ချန်ထားဖို့မလွယ်တဲ့ဒီမင်းကိုမှရန်ကိုချစ်တယ်ဆိုတာဝန်ခံလိုက်တော့မယ်မင်းကလည်းမတွေ့ရတဲ့ချိန်တွေကိုရဆိုင်ထားပြီပါငါတတိယတာကဲဗျာနောက်တစ်ယောက်ပြောင်းသွားပြန်ပြီနော်ဟောတချင်းလေးလည်းမိုက်တယ်တရုပ်ဆောင်တွေလည်းကောင်းပါတယ်နော်ကျွန်တော်အခုချိန်ဒီကားကြည့်ပြီးတော့ဗျနော်ဒီ music video ကြည့်တဲ့ချိန်မှာဗျနော်ကျွန်တော်ဒီကားအယောင်ပြောင်းတော့ချိန်မှာသတိထားမိတာဗျနော်တော်တော်ကြီးကို idea ကောင်းပြီးတော့လှုပ်ထားတာဗျနော်တချို့ခုနပြောသလိုပဲတချို့ဟာတွေဗျနော် color ပြောင်းတချို့နေရာလေးတွေဗျနော် color ပြောင်းမှပြောင်းဖို့မလွယ်တော့ဘူးထင်တဲ့နေရာလေးရှိတယ်ဗောနော်ဘယ်လိုပြောင်းသွားလဲတော့မသိဘူးအပေါ်ကြိုက်ကကဲဒီလောက်ပါပဲနော်တတိထားမိတာကတော့ဒီ music video လည်းမဆိုးပါဘူးနော်ကောင်းပါတယ်တူကနေတူကတော့ဒီမှာကော်ရုပ်လေးတဲ့ music တချင်နာမည်ကဇွဲထက်တယ်သူ channel ကနေကျွန်တော်ယူထားတာဗောနော်ဘာဖြစ်လဲဒီကပိတ်သက်တွေအားလုံးတွားပြီးတော့အားပေးလို့ရပါတယ်ဒီဗီဒီယိုကို reaction လောက်ရအကြောင်းရတော့ဒီကားပေါ့နော်ကားအယောင်ပြောင်းတာလေးပေါ့နော်ကျွန်တော်တော့သဘောကျတယ်သူ idea ကိုလေမမြင်ဘူးပေါ့နော်ဒီလိုမျိုးကားအယောင်ပြောင်းသွားတော့စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ကားကပဲတစည်းလဲနေရလားပေါ့နော်ကားနံပါတ်ပြသမကြည့်မိဘူးဆိုရင်တော့ကားတစည်းလဲလို့ထင်ရမှာပေါ့နော် okay ဒါကတော့ပထမတစ်ပုဒ်ဖြစ်ပါတယ်ကျွန်တော်တို့တစ်ပုဒ်ထပ်ပြီးတော့ကျွန်တော်ကြည့်လိုက်အောင်နော်ဝိမုံရွှေမင်္ဂလာဆောင်သွားတဲ့အတွက်ပေါ့နော်ဖူးဖူးနဲ့ခင်ဝင်ကတော့တရုပ်ဆောင်မှုရှိသေးတယ်ဆိုပြီးမှပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်ကျွန်တော်တစ်ချက်ကြည့်ကြည့်အောင်နော်ဘယ်လိုပြောမလဲဒီကြည့်တဲ့ခါမှာပေါ့နော်ဘယ်လိုမျိုးသူ့ကိုရှုံချဖို့မဟုတ်ပဲနေပေါ့နော်အခွေပေါ့နော်အလုံးအမောပြည့်တဲ့အခွေဇာတ်လေးအနေနဲ့မကြည့်ဖို့ပေါ့နော်ကျွန်တော်တောင်းဆိုချင်ပါတယ်တော့ပရိသတ်ကြီးမပူပါနဲ့လို့ဝင်းမုံရွှေကြီးယောက်ျားယူသွားပြီမယ်ကျွန်တော်ပြောတဲ့အတိုင်းခင်ဝင်ကလည်းဖူးဖူးကြံသေးတယ်အဲ့ဒီယောက်ယောက်ျားမယူခင်မှာကျွန်တော်မြဲမြဲရိုက်ဖြစ်အောင်ပေါ့နော်ခံစားလောကတော့ဆွဲမရှိအောင်နော်ကျက်ကပါရှိရဆိုအေမီဇန်နဲ့အောင်ခတ်ပိုင်ကိုတွဲပြီးတော့ဖြည့်ပေးပါအဲ့ဒီနှစ်ယောက်ယူလိုက်ပါပေါ့မွေးအောင်မွေးလာတဲ့ခလေးကဘာဖြစ်တယ်ဩမွေးတဲ့ခလေးတိလျှောက်ပြောတာတဲ့လားတချို့ကလည်းဘာလို့ကပ်ပရှင်မှာ तू ကတင်ပေးလိုက်သေးရဲ့ဘယ်လိုပေးရမလဲဆိုတော့ဗျာငကားပူးတာကိုမသိအောင်ဟာဆိုပြီးတော့ကြည့်တယ်သူကအာယုံဆွဲစုလိုက်တယ်ဒီတိုင်းကျွန်တော်ပြောမားကတ်တင်းလောက်အဲ့ဒါဆိုသူကတလောညီမလေးဟိုကနေမခင်ဝင်းဟိုကနေအောင်ခတ်ပိုင်နေအပေါ်အောက်ပို့တင်တာရည်စရာဗျာနော်ကေမောကတော့ तू ကဗာလဲယောက်ျားမယူချင်ဘူးတဲ့အိမ်တော်နေလည်းမပြူပါနဲ့အောင်ခန့်ပိုင်နေတော့အပေါ်အောက်တင်လိုက်တာအောင်ခန့်ပိုင်က15သိန်းဖြစ်သွားလဲညီမလေးခွင်ဝါက1000ခွဲပဲတတ်တယ်အဲ့ဒါဆိုတော့ duty ဆွဲဆောင်မှုပေါ့နော်ကို့အာယုံကြလောင်းဒီလိုလိုပြောနေနေဒီလိုလိုလှုပ်လိုက်တော့အဲ့ဒါကသူတို့အဲ့အာယုံကြလာတိုင်းခွက်တွေထုတ်လိုက်တာတိုင်းခွက်တွေထုတ်လိုက်အဲ့တော့ဝင်းမုံရွှေကြီးနဲ့အောင်ခန့်ပိုင်ကရိုက်မလို့စိတ်ကူးထားတာအဝမုံရှင်နဲ့ရိုက်ဖို့စိတ်ကူးတာကော်မားကလာရေးတယ်မတီးအောင်ဟာကြီးရေးတယ်ခမားနဲ့ရိုက်ရမှာဆိုလို့တဲ့ဝမုံရှင်ကတော့ယောက်ျားယူသွားပြီဆိုတော့ဟာဟုတ်လားဗောကျွန်တော်တရင်လိုက်ကြည့်တော့ဟာတကယ်ကြီးပြင်းတယ်တကယ်ပြင်းဟောဝမုံရှင်ရာလို့အောင်ခိုင်းပိုင်မတီးအောင်ဟာကြီးနဲ့ဇက်ဟွာဗောတချင်း MTB ဇက်ကားရိုက်ကမှာဆိုလို့ယောက်ျားယူသွားတာလားကျွန်တော်တို့လို့တွေးလိုက်ဗောအော်မဟုတ်တော့ပါဘူးလို့ဒါတိုက်ဆိုင်မှုပဲဖြစ်မှာပါဒါကြောင့်ပရိသတ်ကြီးမပူပါနဲ့လို့ဝမုံရှင်ကြီးယောက်ျားယူသွားပြီမယ်ကျွန်တော်ပြောတဲ့အတိုင်းခင်ဝန်းဟာနဲ့ကိုကိုကြံသေးတယ်လောကနော်ဆွဲမရှိအောင်နော်ခင်ဟိုကနေဖွဖွေးကြံသေးတယ်ကြိုက်တယ်ဗျာကြိုက်တယ်အဲ့လိုမျိုးပေါ့နော်ပြောရတာအဲ့ဒီယောက်ယောက်ျားမယူခင်မှာကျွန်တော်မြဲမြဲရိုက်ဖြစ်အောင်ပေါ့နော်ကြိုးစားပေးပါမယ်လို့ဟုတ်ခန်းစားချက်ကဘာရှိလဲဆိုအေမီဇန်နဲ့အောင်ခတ်ပိုင်ကိုတွဲပြီးတော့ဖြည့်ပေးပါအဲ့ဒါကောင်းတယ်နော်အေမီဇန်နဲ့အောင်ခတ်ပိုင်နဲ့တွဲတယ်ဆိုဘယ်လိုဖြစ်မလဲဟိုမတိအောင်ဟာနဲ့ငကားနဲ့ဘယ်လိုမျိုးချိန်ဆက်ကြမလဲပေါ့နော်စိတ်ဝင်စားစရာပဲအဲ့ဒီနှစ်ယောက်ယူလိုက်ပါပေါ့မွေးအောင်မွေးလာတဲ့ခလေးကဘာဖြစ်တယ်ဩမွေးတဲ့ခလေးတိလျှောက်ပြောတာတဲ့လားတချို့ကလည်းဘာလို့ကပ်ပရှင်မှာ तू ကတင်ပေးလိုက်သေးရဲ့ဘလို့ပေးရမလဲဆိုတော့ဗျငကားပူးတာကိုမသိအောင်ဟာဆိုပြီးတော့ရဲလူလေတော်တယ်နော်ငကားပူးတာကိုမသိအောင်ဟာငကားပူးတာကိုမသိအောင်ဟာငကားပူးတာကိုမသိအောင်ဟာဆိုပြီးတော့အဲ့လိုရောပြေလိုက်ရင်လည်းပို့ပြီးတော့ဝဝကွယ်ထပ်ပါအောင်ပါတူတူတွဲပြီးတော့အင်တာဗျူးတွေချိန်ပြီးတော့ဖြေလို့ရရင်တော့ကျွန်တော်လည်းဖြေချင်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ तू ကလည်းကျွန်တော်နဲ့ तू နဲ့အင်တာတွဲပြီးတော့ဖြေဖို့အစီအစဉ်ရှိတယ်ဆိုတော့ तू ကြိုသိနေနော် तू ကဘာဖြစ်လို့နော် marketing ရမ်းတော်ရယ်နော် तू စကားပြောတာတွေကလေ
ဟုတ်လို့သူရဲ့ဒီအကွက်ထဲဝင်လာသူပြောတတ်တယ်ပေါ့နော်အဲ့ဒါတော့လေးစားပါတယ်နော်ကြိုတိနေမယ်လို့ပြောတာကိုလေအောင်ခမဲမတီးအောင်ဟာကြီးဟာကြိုတိနေတယ်ပေါ့နော်ကဲဒါတော့ကျွန်တော်ရဲ့မင်းသားကြီးမတီးအောင်ဟာအောင်ခမဲပဲဖြစ်ပါတယ်ပေါ့နော်ဒါပြောပါနော်အဲဒီသူတို့ရဲ့ဒီနေပယ်ထဲမှာသူဖောက်နေတဲ့ပုံစံကတော့တမျိုးပေါ့နော်အဲဆိုမီဒီယာတွေနဲ့ဒီအင်တာဗျူးတွေနဲ့သူဖောက်နေတာပေါ့နော်အဲ့တော့ဘာဖြစ်ပြောပါရိုးသားသားနဲ့ပေါ့နော်ဒီလိုမျိုးပြောတာမျိုးကကိစ္စမရှိဘူးเนาะဟိုတရားရဲ့ဂုံတိတ်ကထိပအောင်ပြောတာပြောပြီးမှာပေါ့เนาะ marketing စဉ်းစားမျိုးကြလဲအဆင်မပြေဘူးပေါ့เนาะဒါပေမဲ့ကောင်းပါတယ်เนาะသူကနေသူကတော့သူနေရာတစ်ခုရသွားတယ်ပေါ့เนาะ okay ဒါတော့ဒီနေ့မှာတော့ပေါ့เนาะဒီဗီဒီယိုနှစ်ပုတ်ပေါ့เนาะကျွန်တော်ပြပြီးသွားတာဖြစ်ပါတယ်ဟုတ်ပြီနောက်နေ့မှာလည်းကျွန်တော်ပေါ့เนาะနောက်ထပ်ဗီဒီယိုလေးတွေကျွန်တော်ဆက်လုပ်ပြီးတော့နေ့တိုင်းမှာတစ်ပုတ်တစ်ပုတ်တင်တာကိုစူးစမ်းပြပါမယ်ပေါ့เนาะ okay ကျေးဇူးတင်တယ်နောက်ဗီဒီယိုကြောင့်ကျွန်တော်ပြန်တွေ့ရအောင်เนาะ bye